จ้าไล่ไม่จ้าไล่นะกูจ้าတော့ไม่จ้าอูกูจ้าไม่จ้าอูสุดแล้วจ้าไผ่แหมเบียนเนี่ยเฉยๆกูอยากไผ่แหมเบียนเนี่ยเฉยไล่တော့ซอหาสิเนาะนาบู ဟုတ်ပြီနော်ဆိုတော့အရှုံးမတွေ့ဘူးနော်အဲကူကြတော့တွေ့တယ်တဲ့နော်တွေ့လိုက်မှတွေ့လိုက်နဲ့ကူကြတော့ဒီမှာရှော့တွေ့တယ်ဒီမှာရှော့တွေ့တယ်ဒီမှာရှော့တွေ့ဟုတ်ပြီနော်တချို့ဆိုရင်ဟလာဒီပတိအပေါင်းနဲ့အနှုံနဲ့ ဟုတ်ပြီနော်ဂရောင်းကြနေတယ်ဟိုဘက်ဒီဘက်ကြနေဒါပေမဲ့အပေါင်းတော့ကဘယ်ဟာမှမသိဘူးเนาะဟိုစပြားပူရှိရင်တို့ဒွမ်ဂန်ရှိရင်တို့တော့ဒါရှာလို့ရတာပေါ့ဒါဆိုရင်ကိုကအပေါင်းစစ်စစ်ကဂရောင်းကြနေရယ်ဆိုရင်ဟိုကဒီဂရောင်းစစ်စစ်ကိုဒီမှာအရင်တိုင်းကြည့်လိုက်ဟိုမှာမီတာမှာနံပါတ်ဘယ်လောက်ရှိလဲ 0.4 ဟုတ်မှာ 1.3 ဟုတ်ပြီနော် 1.3 လို့ PI ဆောစောတော့ 0.4 ထက် 0.4 ထက်မြားနေတဲ့កောင်ဆိုရင်ဒါအပေါင်းပဲဟုတ်ပြီနော်ဒီဘက်ဟိုဘက်ကရောင်းကြနေတယ်အားဆိုရင်ကရောင်းကြနေတာကိုမီတာမှာသူကအတန်မြင့်စကေးမှာထားပြီးတော့ကြည်လိုက်နံပါတ်မြားနေတဲ့កောင်အပေါင်းဟုတ်ပြီနော်ဒါဆိုရင်အပေါင်းဆိုရင်သူကဒါအပေါင်းငုတ်နဲ့အဆက်အသွယ်ရှိတဲ့កောင်ကိုကြည့်ပြီးတော့နံပါတ်မြားမမြားကြည့်ပြီးတော့ဒါအပေါင်းခံမှန်းလို့ရတယ်ဒါစပြားမ นอกจากดวงกระนั้นไม่ใช่หรอกสปยาปูไม่ใช่หรอกอะปองไม่ติดเองเปล่าล่ะเอาเป็นว่าดาซวยนี่ตัวก็อปูยาดีหน้ามาด้อยเลยสุดแล้วอูได้กองชาจิมาดาซวยนี่ตัวก็สปไลน์นี้เนี่ยเปลี่ยนเฉยๆ ตุ้ยไล่นาลิมาลิปวนตัวดินาลิมาจี้ได้นะนามากายะ对了，对，那地方里，那地方里小家呢？对了，那这边那地方里就小家了。 เอาวิเผาจ้ะมั้ยซะรอซอดองกระดองจ๋าดีล่ะเปลี่ยนตั้งจริงอ่ะจ๋าเหรอเนาะจ๋าเหรอจ๋าเหรอซอดองอ่ะซอดองอ่ะไม่จ๋าเลยสอหาสิเนี่ยล่ะだซึ่งตัวอ่ะเปลี่ยนตั้งจริงโอเคถ้าซึ่งเลิกตัวเนาะซอดองอ่ะกระดอง Okay.
လိုပါပါတယ်လို့ဘယ်နှမိနစ်ကြာလဲ5မိနစ်ပဲကြာတယ်ဟုတ်လားအသေးလေးတွေလည်းပေးကြအောင်နော်ပညာလေးတွေရအောင်တင်ပေးရအောင်เนาะဆောက်ဖို့လုပ်ပြီးတော့တင်ပေးနေရမှာဘူး like share လေးတွေလည်းလုပ်ပေးကြအောင်အားလုံးပဲကျေးဇူးတင်ပါတယ်ဗျာ